floating market ကျွန်တော်ကတော့ရှေ့ဆုံးမှာနေရာယူပါတယ်ဒီမှာတော့ကျွန်တော်ဒူမလေးပါရေပေါ့နော်အမေရကြီးဦးဆက်ရေးရဦးဆက်ရေးခုနကပိုင်းထောင်ထဲဆက်မှာလေးโอเคအချိန်ဒီဘူးရှိတော့ရှေ့ပဲပြန်ပြမယ်နော် main gate ကနေစီးပါနော်ကျွန်တော်အရင်တော့ကျွန်တော်လည်း scan မိရယ် main gate ကနေစီးပေးပါမဟုတ်ရင် scan မိပါလိမ့်မယ်နော်ဒီ gate အစ်စ်ကနေစီးပါနော် gate အစ်စ်ကနေမစီးဆိုရင်တို့လို့က၄၄တစ်စီးလုံးငါးပေးမယ်တနာကြီးကို 1200 ဆိုမှ charge ပါလားခုကျွန်တော်ဒီမှာ၄လက်နဲ့လော်ရဲ၄စီးကဟောက်ပတ်တရာပဲကြာတယ်မိနစ်၄၀ပါမိနစ်၄၀ဆိုပေမဲ့ထောက်ပါတရားနည်းနည်းလေးတော့တွားစရာအလောင်းမရှိဘူးနော်၄တက်ပေါ်နဲ့ထောင်ကျော်တစ်ထောင်ပဲပေးပါနဲ့ ဒီကအချမ်းနေရလူမရှိရုံเนาะဘာလို့မရှိလဲတော့မသိရဘူးအာ no more business I guess ဒါခွေးပေါ့เนาะခွေးလေးတွေကိုကန်းချင်တာကန်းချင်အောင်ထင်တယ်ရှင်းပွက်ချမ်း